ရှုစွာဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဒီနေ့တော့တကူတိုးပွားတော်သူအဖြစ်တော်ဆိုတဲ့ခေါင်းစဉ်နဲ့ဝင်ငှတော်မှာဖြစ်ပါတယ်။ဓမ္မရာဇဝင်ကျုပ်ဒုတိယဆောင်အခန်း28စာပိုက်6မှာထိုသို့ယောသန်သည်မိမိဘုရားသခင်ထာဝရဘုရားရှိတော်၌မိမိအကျင့်တို့ကိုပြင်ဆင်တော်ကြောင်းတကူတိုးပွားသည်လို့ပြောရတွေ့ရတယ်။တကူတိုးပွားတယ်ဆိုတာထူးခြားတဲ့အစွမ်းအရှင်အဝါတွေရှိပြီးသူထူးခြားတဲ့အစွမ်းအရှိန်အဟွာတွေတိုးပွားခြင်းရှိတာကိုဆွေးနွေးတာဖြစ်ပါတယ်။ကျမ်းစာမှာယောသန်ရဲ့အကြောင်းကိုအသေးစိတ်ဖော်ပြတာမတွေ့ရပေမဲ့ယူရနိုင်ငံကိုရှင်ပြန်အနေနဲ့16နှစ်ဆိုးဆန်တဲ့အခါမှာဖျားသခင်မနှစ်သက်တဲ့အကျင့်မကောင်းမှုကိုပယ်ပြီးဖျားသခင်နှစ်သက်တော်မူတဲ့အကျင့်ကောင်းမှုကိုပြုတော်ကြောင်းဖျားသခင်ရှေ့မှာမျက်နှာရပြီးယူရနိုင်ငံကိုကြည်ပွားတုတ်တက်အောင်အုပ်ဆိုးခဲ့တဲ့ဘာပဲလို့လို့အောင်မြင်တဲ့မင်းကောင်းတပါးဖြစ်ကြောင်းတွေ့ရပါတယ်။စာလံကျမ်းခန်း1စာပိုက်1မှ3မှာမတရားသောသူတွေတိုက်တွန်းခြင်းတို့မလိုက်လူဆိုးတွေလမ်းတွေမရက်မနေမထင်မဲ့မင်ပြုတ်သောသူတွေအစည်းဝေးနိုင်မထိုင်ထာဝရဖခင်တရားတော်၌မှု့လျော်၍တရားတော်ကိုနှိမ့်ညံ့မပြတ်ဆင်ခြင်အောင်မေ့သောသူသည်မင်္ဂလာရှိ၏။အကြောင်းမူကားထိုသူသည်မြင့်နာမှာစိုက်လက်မိမိအချိန်တန်မှာအတီးကိုတီး၍အရွက်မှညှိုးနွမ်းတက်သောအပင်နဲ့တူပြုတ်လီသည်များတို့၌အောင်လင့်သည်လို့ပြောရတရားဆိုရကတော့ဘုရားသခင်မနှက်သက်တဲ့အကျင့်ကိုပယ်ရှောင်ယုံတင်မကဘူးတဲ့ဘုရားသခင်နှက်သက်သောအကျင့်ကိုလည်းကျင့်ပြီးဘုရားဝတ်၌မှု့လျော်သောသူဟာအချင်းနေကောင်းခြင်းမကောင်းခြင်းနဲ့မဆိုင်ဘူးဘာပဲလို့လို့အောင်မြင်တော်သူဖြစ်တယ်။အခြေအနေတွေအားလုံးရဲ့အထက်မှာရှိတော်သူဖြစ်တယ်လို့ပြောချင်တာဖြစ်ပါတယ်။ဒါဟာတကူတိုးပွားခြင်းအဖြစ်သို့ရောက်စေတဲ့ဤဥပရိတာဖြစ်ပါတယ်။ယောသန်မင်းကြီးလည်းထိုဤအတိုင်းပြုခဲ့ကြောင်းတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်လူတယောက်တကူတိုးပွားဖို့ဆိုရကတော့ထူးခြားတဲ့အစွမ်းတွေအရှိန်အဝါတွေရှိပြီးထူထူးခြားတဲ့အစွမ်းတွေအရှင်ဝါတွေတိုးပွားဖို့ဆိုတာဘုရားသခင်ရှင့်မှာမိမိရဲ့အကျင့်ကိုပြင်ဆင်တော်သူများအတွက်ဖြစ်တယ်။ထူးခြားတဲ့အစွမ်းတွေအရှင်ဝါတွေရှိပြီးတိုးပွားဖို့အတင်းလို့ယူလို့မရဘူးလို့ပြောချင်တာဖြစ်ပါတယ်။ယောမခန်းစနစ်စာပိုက်နှစ်မှာလည်းဘုရားသခင်အလိုတော်ရှိသောအရာကိုသင်နိုင်မိအကြောင်းစိတ်နှလုံးအသစ်ပြင်ဆင်ပြီးပုံတံပြောင်းလဲခြင်းရှိဖို့တိုက်တွန်းတာတွေ့ရပါတယ်။ဆိုရကတော့ဝိညာဉ်တော်ရဲ့တင် जा ပေးခြင်းကိုခံနိုင်ရှိဖို့စိတ်လုံးအသက်ပြင်ဆင်ပြီးပုံတံပြောင်းလဲပါလို့ပြောချင်တာဖြစ်ပါတယ်။ဆိုကြပါစို့ယောဟန်ခန်းစလေးစာပတ်စနစ်မှာယေရှုကငါကိုယုံကြည်သောသူသည်ငါပြုသောအမှုတို့ကိုပြုလိမ့်မည်။ထိုအမှုတို့ထက်တိုင်ကြီးသောအမှုတို့ကိုလည်းပြုလိမ့်မည်လို့ပြောပေမဲ့ပြုဖို့အခွင့်အရေးရှိပေမဲ့ပြုဖို့လည်းအလိုတော်ရှိပေမဲ့ယုံကြည်သူဖြစ်တိုင်ထိုအမှုကိုပြုနိုင်စွာရှိတာမဟုတ်ပါဘူးပြုနိုင်ဖို့အတွက်ဝိညာဉ်တော်ရဲ့သင်ကြားမှုသင်ခန်းစာတွေကိုလိုက်နိုင်နိုင်တော်သူဖြစ်မှယေရှုပြုတော်မူသောအမှုထက်တိုင်ကြီးသောအမှုတို့ကိုပြုနိုင်တာမျိုးဖြစ်ပါတယ်ဒါကြောင့်ဘုရားသခင်အလိုတော်ရှိသောအရာကိုသင်နိုင်မိအကြောင်းသင်နိုင်မိအကြောင်းသင်နိုင်တဲ့အရေးချင်းရှိဖို့ပြောချင်တာဖြစ်ပါတယ်သင်နိုင်တဲ့အရေးချင်းရှိဖို့စိတ်နှလုံးကိုအသစ်ပြင်ဆင်ပြီးပုံတံပြောင်းလဲခြင်းအဖြစ်သို့ရောက်ကြလောလို့တိုက်တွန်းတာဖြစ်ပါတယ်။ဝိညာဉ်ရေးရာအဆင့် level တစ်ဆင့်ပြီးတစ်ဆင့်တက်လန်းလာဖို့အတွက်ပြောနေခြင်းဖြစ်ပါတယ်။တကူတိုးပွားခြင်းအဖြစ်သို့ရောက်ဖို့ဆိုတာလေထိုတဘောတိုင်းပဲဖြစ်ပါတယ်။ယုံကြည်သူတယောက်တခြားယုံကြည်သူများနဲ့မတူတဲ့ထူးခြားတဲ့အစွမ်းအရှင်ဝါရှိတာဟာအကြောင်းရှိပါတယ်။သူတို့ကဘုရားသခင်ရှေ့မှာအကျင့်ကိုပြင်ဆင်တော့ကြောင်းဆိုရကတော့ဘုရားသခင်မနှက်သက်တော့အကျင့်ကိုပယ်ပြီးဘုရားသခင်နှက်သက်တော်မူတဲ့အကျင့်ကိုကျင့်တော့ကြောင်းထူးခြားတဲ့အစွမ်းအရှင်ဟွာတိုးပွားတာဖြစ်တယ်လို့ပြောချင်တာဖြစ်ပါတယ်ဒါကြောင့်ဓမ္မမိတ်ဆွေဒီနေ့ဒီနှစ်ခုပါတရားတော်ကိုကြားတဲ့အချိန်ကစပြီးသင်ရဲ့အကျင့်တို့ကိုဘုရားသခင်ရှေ့မှာပြင်ဆင်ပါဆိုရကတော့ဘုရားသခင်မနှက်သက်တော့အကျင့်ကိုပယ်ရှားပြီးဖယားသခင်နှစ်သက်တော်မူသောအကျင့်တို့ကိုချင်ပါဒါဆိုရင်သင်ဟာတကူတိုးပွားခြင်းအဖြစ်သို့ရောက်မှာဖြစ်ပြီဘာပဲလို့လို့အောင်မြင်တော်သူဖြစ်လာလိမ့်မယ်လို့ပြောချင်ရင်လည်းဏိကုံချောပါတယ်တန်ရှင်တော်ဝိညာဉ်တော်သည်သင်တို့ကိုမဆပါစေတော့အာမင်